Ewan Pauta Natupa Natu Pramraya Pauta Nata Pramra Erima Tiu jangan bari bini sabiora ne patte pino. Pio resa ka. Eo pouta. Ima natu lo sire, tibi ni ama natta lo be sire, pouta natta panatta ta. Pouta sara tadmi, natta sara mi, siya padao te mi, esak lung tong lo sire, pouta ta bo, pouta ta, natta ga mi, panatta jaro, mi. Recall. Nadu lu le si le diwa Buddha nadu pramparaya lu. Nada le si le. Ewan Buddha nadu pramparaya. Tamo ewan Buddha nada pramparaya. Bami senseps ewan idu. Pauta Nadu Pramraya Tadami Mye Sen Sen Apsen Tamanda Pawan Chema Dipa Wadinan Chundu Chundaru I Dipa Sarajyong Wadi Ka Nita Hindu Mya Dipa Wadi Chandu chanda, chanda nita netu miyalo sana. Hidaya tibawadina, chandu chanda ru i, hidaya achyusipa lo ngā, hidasura, kaune nitaare gu hidalo kore, chini kaune po. Hita achyo sipa no sume, achyo ye sipa chene gaune. Di bari bhenne go, tari go jambyu bino, duriya kudu ya jare. Eri jango solure. Agu pinyat den jauni pwene, pinyat den bire da hita lo kore. Jama yi tamari lo bire, jama mu sonsho bire, da hita lo kore, dare gu. Kaunne chi niri alungu hita lo kore, eri hita riha, dukha ya jen jang di arime. Hita shima dukha sapshite. No? Hita mashi yin, dukha mashi gu. Uwa me, sipshin nire, yati ma shire bugu riha. Ema lema niyao, hutra bhiya, ditra bhiya sa, era hita bhiya si dhara lo kore. Turo ma hita bhiya si yin, dukha le bhiya si ra. E chane che nita ku mashiro re kama. Turo po ha, dukha sa yao mashiro. Nyenyan nita ha hita ve. Ere lo nyenyan ta ya bhi, e se se nita ino ya re che ni gao ni ha. Hita. Eri chini gongu chambyu piro siyashi lare se chandamu ko chandamu ka dukha alo dhru kore. Ero hita dukha, hita masibane dukha sa miyane mu sa madhaku. Tajamu dhisik lona loha miyeran dwehthara. Hita u loma dukha sa apsete. Hita dukha dwephethara. Dutiyaute piyome se jama nire Hita. Jama nidhi dwe jang sa gong to gong. Palo aloha nidhan gong nidhe tukha. Jala hita tukha.
จำมาอีเปียเปียตัวเองทุกข์มาสงสงตัวเนาะหิตาทุกข์เนี่ยตะโบอะไรนั่นแหละตองดูโลกไห้ซาตัวได้ปกติจะได้รู้มันเนี่ยโมลิเวตากองมันเนี่ยสิดาหิตาเอ้อทุกข์มาหูหิตาเอริบอมาไซปิโอปิยาละเรสิบาอุสาริโกจอมปิโอปิไซปิโอชิมูกะทุกข์เนาะ ดูสรุปละหิตาเปียตัวเองทุกข์เปียตุกข์สรมยานัยมุอะไรจะมุลุหิตายะอโจสีบวาสระอโจเดียกูผิดบวาสีระเดอจังเดียลูกคอร์อโจสีบวาสีระตัวบวาสีระอโจเดียลูกสรุปตามุทุกข์การณ์นะหิตาหิตาสระทุกข์เอจังอุปยราเนี่ย มาลูกอยากบาดเจ็บเนี่ยก็หิดายาจูสีบางอาลูสุเรก็ดูเรียจูรูเทนนี่แหละจูโมกุจังเดียลูสุเรก็ว่าไม่ใช่เนาะเชนีกาวนี่ปะเชนีกาวเนี่ยดูเรียแต่ไงอยู่นี่ละหิดาไม่รู้เป็นยังไงเวียนี่ละเชนีกาวนี่ เราจะมีวิรชนะเลยทุกข์รู้สึกเลยบ่เนาะเอร่าด้วยนักขุดด้วยเพื่อวิรพยาที่บ่าวอดีนะที่อยู่จนนารุยจนอยู่จนนารุยฮิดายะสีบอลลุงฮะทุกข์ยาชนะจึงฮะแต่ดาวลัดดับยศพยาอีธรรมะจะสาบุตร ธรรมะเอาหนังเดอะเฟรชเนาะมหาบริมีมหาบริเป็นดีสบิปเดทีเดย์เอร่าอังกฤษเลยเนาะเฟรชลูกคอร์ปุสุนีตะคุตูเฟรชีกับอารมณ์ปเดทีเดย์แต่ดาวลัดดาธรรมะจะสาบุตรมหาบริมีเอร่าเลยเฟรชเลยปเดทีเดย์สาธา ตีราบาดเวดงโซจนดูจนนารุยฮิดาตุขะลงหัดตีระเนาะประตูตีราดงโซดัตตาบลัตตาธรรมะดัสสาบุตรมหาโพธิมีเจนี่ยี่ลุษิมหาโพธิมีปฏิทิติเวบริเวณิชินีราหาลุสโลเรเอรมยัสสาวิยะเยธรรมะลันโดพิโตโซธรรมะลันโดตะเพยพิโต เดินทางทะเลยศพยาเย่ธรรมะออนไลน์โน้ตเฟซบุ๊กเราบอกว่าบริเวณเอามาพยาเดียรูดิอันยาท่านเจ้ามุยศพยาอีออนไลน์เฟซบุ๊กมาบริมีมาบริดีปฏิทิเดติชิดิชิโดที่อยู่ช่วงมามาบริเวณติชิดิเจฮะจนดูจนนารุเย่ อีดาดูข้าลงอ่ะที่สิ้นดีฉันทีอ๋อที่เราสรุปเลยที่สิ้นดีสิอันนี้ลงอ่ะบริเวณนี้ที่บีเรนเอาที่สิ้นเด็กข้ามาบริเวณนี้ที่ท้าบีเรนเอา เราบริเวณไซต์ดาบาด้วยไซต์ดาเราหนุ่มมีไหมสิที่บ่าวดีนะฮิตายาตุขายาเว้ยเนาะที่บ่าวดีนะฮิตายาตุขายาจนดูจนนาสระกูเลสิจนนาเรล่าเราสมโหภูปุ๊กดันนัตตาปรามปรายะตมันดาที่มีเสกสาวีตาตมีมีเสตัยอ๋อ บริเวณนี้ก็ตีท้ากูเวลาได้บ่เอริลูตีท้ากูเวลาได้บริเวณนี้บริเวณนี้ตีท้องพี่ไซบริเวณไซบิโอพี่เรนเอามาไซบิโอพี่ดิชิโดไซบิโอพี่เรนเอามาที่นู้นสโลเรนเนาะที่สกายะได้มาบาปารงส์บริเวณนี้อะบาด้วยไซดารงส์เองตาเซมีเซติโอจนดูจนนารุเย่ที่จะดูขาดด้วยไซด์
ဒါပြန်အဲ့ဒီဘောရိဘင်ကြီးကပါလဲလို့ဆိုရင်မြတ်စွာဘုရားရဲ့အောင်းလန်းတဲ့ဖွဲ့ဖြစ်တယ်ဒီလိုဆိုလို့ရနော်ဒါသူစကလုံးလေးပိုက်တာအဲ့ဒါဘောရိဘင်မာနောကျင်းကျင်းလေးကြီးလို့ရှင်ဧဝံပတိမဟာဘောရိမိပတိဋ္ဌိတေကုလဘောရိဘင်ကြီးစိုက်ပျိုးပြီးတဲ့နောက်မှာဆိုပြီးပြီစကလုံးကနော် ကိုယ့်ရဲ့အိုင်ဒီယာနဲ့စာရေးဆရာဆိုချက်ရေးတာအဲ့လိုချက်ရေးတာဖို့အရေးကြီးတယ်ပေါ့အင်တန်ရှင်တွေပါထည့်ရေးတာစာရေးနည်းကိုလည်းဒီစတဲ့ရင်ကစာရေးနည်းကိုလည်းသိရတယ်ကိုယ့်အကောင်အဲ့တော့ဘောရိဘင်လို့ရိုးရိုးမရေးပဲနဲ့မြတ်စွာဘုရားရဲ့ဓမ္မအောင်းလန်းတဲ့ဖွဲ့ဖြစ်သောဘောရိဘင်ဟောတိတို့ရေးလိုက်တာ ကျွန်သူကျွန်သားလို့ဆိုတဲ့နေရာမှာသာသမီမြေမြအစဉ်ဆက်ကျွန်သူကျွန်သားအလုံးအတွက်လို့ဆိုရကြီးပဲဟုတ်ပြီအဲ့ဒါရှေ့ပိုင်းကပြောတဲ့စကားအနုလာဒေဝီအနုလာမိဖုရားသည်ပင်စဟိကိညာတတေဟိသမာလိုက်တာနှစ်ခုမဟုတ်လားဘောရိဘင်နဲ့ယူခဲ့ပါအနုလာဒေဝီကလည်းပဲဘေကုဏီဝုချင်း ဒါမို့တန်ခမိတ်တာလာခြင်းအကြောင်းနှစ်ခုရှိတယ်အဲ့တော့ဘောရိဘင်စိုက်တာပြီးသွားပြီးသွားပြီးတော့နောက်ကိစ္စတစ်ခုကပါတော့အနုလာဒေဝီဘေကုဏီဝုဖို့အတွက်ဒါနောက်ကိစ္စတစ်ခုလို့ဆိုလို့ပေါ့နော်အနုလာဒေဝီအနုလာမိဖုရားသည်ပင်စားဟိကိညာတတေဟိသရုတ်သမီးငယ်900တို့နှင့်၎င်း ပင်စာရိစအန္တေပုရိကတတေဟိနန္ဒွင်းသူ900တို့နှင့်၎င်းဣတိတုမာတုကမသဟတေနအမျိုးသမီးတစ်ထောင်နှင့်တတ်တေနကဝါသံဃမိတ်တထေရိယသံဃမိတ်တထေရိမအိတဏိကေထန်၌ ပဲဘိဇေတဝါရှင်ယဟန်ပြုတ်၍နတ်စိရတေဝနတ်စိရတံဧဝစိရတံဧဝနေကေကိုခြေတရခြေပြီးကတ်ထားတယ်နော်နောက်တရကြောင့်နေကေခြေတယ်ပြီးတော့ရှေတရာကိုခြေတယ်ပုတ်ရင်းကစိရတံဧဝ နာစီရတံဧဝမကြမိတာလင်တပ္ပရိဝါရံအချာယနှင့်တကဝအရဟတေရတ္ထဖို့၌ပဋိဌာတိတိပီသင်္ဃဝတ်ပြီးမကြခင်သူနဲ့တူတူဝတ်တဲ့ဘိက္ခုတွေနဲ့အတူယဟန္တာဖြစ်သွားတယ်လို့ဆိုလိုတယ်နော် Reitopi Renyo Baginiyo Renyo Mi Baginiyo Tupshito Reitopi Reitadi Li Boribin Dopine Lu Trendaka Dopure Lu Pinsahi Purita Tadehi Amyuta Ngaya Dunin Tadine Gwa Therata Shimahina Matei တဏိကေထန်၌ပပ္ပဇိတဝရဟန်းပြုမြေနတ်စီရတေဝမကြမီအတော်တွင်မှာပင်လေတပ္ပရိဝါရောအခြံနှင့်တကဝရတ္တိရတ္ထုနဲ့ပဋိဌာတိတိပိအထဧကတိဝတံရာဇဟ အထေကဒိဝတံအထဧကရှေလုံးရှေလုံးကတရားကိုဖဲထားတာနော်အထထုံးနောက်မှာဧကတိဝတံတနေသောအခါ၌ရာဇာမင်းသည်မဟာဘောရိမဟာဘောရိဘင်ကိုဝိနည်းတော်ရှိခိုး၍
ထေရနာမထေရနေတတ်တဲ့ကွာသူပါရမန်သူပါရမတုခိသတိသွားဤတတ်လောဟပဒရထဏံတမ္ပတတာပုစုဒီပါရသတိထောက်တတ်ထုမင်းဒီလောဟပဒရထဏံ လောဟပဒရအယတ်တို့လောဟပဒရဆိုတာခြေပြတ်တက်လို့ခေါ်တယ်မဟာဝိဟာရကျောင်းတက်ကြီးထဲမှာလောဟပဒရဆိုတာတိဝကျွန်းတို့အိန္ဒိယတို့ခြေသုံးတာအဲ့တော့တိုင်းနေပါရိမှာ ကြီးနဲ့လှုပ်ထားတာတို့အမိုးတွေဘာတွေမှာကြီးနဲ့လှုပ်ထားတာတို့ကြီးနဲ့လှုပ်ထားတာတွေဟာလေအဲ့ဒါတို့ကြီးပြတ်တတ်လို့ခေါ်တယ်ပြတ်တတ်လို့ဆိုလို့ရှိရင်ဗမာတွေကတော့ဗမာပြည်ဟာအချွန်တက်တွေကိုသွားမြင်တတ်တယ်သူတို့စီမှာပြတ်တတ်လို့ဆိုတာအချွန်တက်မဟုတ်ဘူးနော်ဖြူးတိုက်တွေကိုပဲခေါ်တာပဲအလင်းအောင်ကောင်းကောင်းရတဲ့တိုက်ခန်းကြီးတိုက်တယ် ပါဒရာသာတရားပုံစံနဲ့မတူအခေါ်ဝင်နဲ့မတူနော်လောဘပါဒရီလောဘပါဒရာအဆောက်အဦရဲ့နာမည်တန်လို့ကြီးလို့နဲ့တိဆောက်တာကျောင်းဆောင်လောဘပါဒရာဌာနဆိုတာမဆောက်သေးဘူးအဲ့ဒီချိန်မှာလောဘပါဒရာ တိနေရာရတ်တို့တမ္ပတ္တတယောက်တိရှိသောယောက်နေစဉ်ပုရိသမင်းကြီးယောက်ျားတို့သည်ပုပ္ဖာနိပန်းတို့ကိုအဘိရိန်သူဆက်သကြကုန်၏ရာဇမင်းသည်ထေရသမထေရပုပ္ဖာနိပန်းတို့ကိုဒါသည်လှူပြီးထေရမထေသည်ပုပ္ဖေပန်းတို့ဖြင့်လောဟပတ္တရထာဏံလောဟပတ္တရတိယထာဏကိုပူဇေသည်ပူဇော်ပြီ ဥပ္ပေသူပန်းတို့ဒီအဲ့ဒီနေရာမှာပန်းနေဖြန့်ကျဲလိုက်တယ်လို့ဆိုလို့ရနော်ခုခေတ်ပန်းနေပဲမှာကျဲတာတွေ့ပြင်သစ်မှာကားနဲ့တိုက်လို့သေးသွားတဲ့လူတွေနေမှာပန်းနေချတာတွေ့တယ်မဟုတ်လားမြေကြီးပေါ်တွေ့လိုက်တယ်မဟုတ်လားလူအုပ်ထဲမှာကားနဲ့ဝင်တိုက်တယ်လေကားနဲ့ဝင်တိုက်တော့လမ်းပေါ်မှာလူတွေအများကြီးသေးပါ အဲ့တော့အဲ့ဒီသေးတဲ့နေရာတွေကိုပန်းခွေတွေလိုက်ချတာတွေ့တော့ဒါခုခေအဲ့ဒီခေတုန်းကဒါလောဘပါဒရတိမဲ့နေရာကိုပန်းနေချပေးတာနော်ပုပ္ဖေဟိပူဇေတိပုပ္ဖေသူပန်းတို့သည်ဘူမိယမြေ၌ပတိတမတ္တေသူကြာကမြဖြစ်လက်တော် ရေကြီးပေါ်ပန်းနေလဲရောက်သွားရောမဟာဘူမိဆာလောအကြီးအကျယ်မြင်းကလေးလှုပ်ချင်းသည့်ဟောသည့်ဖြစ်ပြီးဘူမိဆာလအင်္ဂလိပ်လို earthquake ဆိုတယ်ငါလည်းလှုပ်ဘူမိက earth ဆာလ quake ပေါ့ရာဇမင်းသည် ပန္ဒိရှင်ဘုရားကသမဘဲကြောင့်ဘူမိကဘာမြေကြီးသည်ဆလိတာလှုပ်ပါသည်ဤသည်ဘုရားမဟာရဇမြန်သောမင်းကြီးဣမတ်သမေဩကာသည်ဤအရ၌အနာဂတိနောက်တခင်နောက်ခင်၌တန်ခါတတန်ခါဤဥပ္ပဒ္ဒထာကာရဥပုပ်ကျောင်းဆောင်သည် ဘဝိသတိဖြစ်လိမ့်မည်အပန်းကျဲလိုက်တဲ့နေရာတိဟိုကျောင်းမှာနောက်တစ်ခါကြီးမားတဲ့ဥပုပ်ကျောင်းဆောင်ဥပုပ်ပြုတဲ့တိန်ကြီးပေါ့ဥပုပ်ကျောင်းဆောင်ကြီးဖြစ်လိမ့်မယ်တသထုဥပုပ်ကျောင်းဆောင်ဤအစ်တန်အင်္ဂလိယလှုပ်ခြင်းသည်တသထုဥပုပ်ကျောင်းဆောင်ဖြစ်ပေါ်လာခြင်းဤပုပ္ပန္နိမိတ်တံရှေ့ပြေးနိမိတ်တိဣတိသောအ
As I mean, the Buddha, the frontier, Namatin, and that in what Kisando, Dwadishido, Ambingana Tana, Ambingana, they have been square up, Amba Ingana. No? Square, Ingana, Quimian, Lumian, you, Bjora. They have been Shia, Quimian. Ambingana tanadu, ambingana yadu pato xiaobi. Tata tu yanai, ada tu mimbu, wanagana tambana, sen anani pisono, adi madura, rata, madura ga chudo, yada. Madura de me chu naga rada yada. Madura chu do yada shido. Adi madura alon chu do yada shido. Adi ga alon, madura ga chu do rada yada. Alon chu do yada shido. Ekan amba pekan, pekasura met. Amba ga deyadi. Deyadi met alongo. Ariyata, song you said I get up, ye, song you said I get ye. Being sort of Yaudaniama, Lala Visajara, Rada Mini, Danto de Adi Mego, Tirada Mate I Privogataya, Tirada Mate Ah, Privogataya, Homie Donsoya, Junga, Dadi Lubi, Tiro Mate di Datiwa. To a yana bene, brivon zed wa don song yue. Ida e de yasigo, iti wa. Ine yana bene, de di pomida nia ma bene. Robita sabio jalo, iti do ha. Raza meni ita ambate, to de yasigo, amba ati. Diviniama atia, yu le corre, diniama da de yasi. Kedo are you yet? Daddy, what to Yana Bene, Robbie, do I say, you see, Uragan Yego, Adain, see, Law me. Amba Pisa, Robinina. The yesi, silent the name, the heart, at Uragua. Amba Pisa, the yesi, Robina, Sibuce. At a little Sagaloni, Madoy, Nayado, Bali. A little puppy, Maya. The Hadegawa. But we Gabam Jidi, Bakan, a can beat don't be. Conadonga, Salina don't a cook can beat. Pugabulari, Pion don't have Nakuyavi. Gambi, don't love ye. Raza many bandish me, I got my bedjong. But how you go on ye chidi, Conadonga, got my bandy, boobie salita halu. Don't get it, no? Nakuyavi, yombir. Got my bedjong. But how you go on ye chidi, campeta. Don't look by the knee, it is a bossy baby. Aviru. Being a little Marazam Yadomini, Imadwe, Ogati, Iyanai Anagadi, Nanka Galanai Ambinganama, Amba Inganar. Dear got you, dear Bimu, Kuna, dear, see a salad. Ambinganabi, though. Mingo Square, look home, no? A little jealous. Mingo Square. They've been going more. Square, yeah, I see them. I'm being an Nama, I'm being an abbey, though. Tangada, Tanga, eat the Nibada Tana, seaweed Tanadi, seaweed at Tanadi. Tanipadasa, siwi,
convention သုံးတယ်နော်ဘဝတ္တိဖြစ်လိမ့်မည်ဒါဘောပါဠိမှာသံဃာတဏိပါဒသံဃာအစည်းဝေးဆိုတဏိပါဒစကားလုံးကိုသုံးတာတဏိပါဒရဲ့ literal meaning အဓိပ္ပာယ်ကသံဃာအတူတကွနိဗ္ဗာန်ရောက်ရှိလာခြင်းကြာရောက်လာခြင်းလို့ဆိုလို့ရတယ်။ဟောအဒီကနေပြီးတော့အတူတကွာရောက်ရှိလာတဲ့နေရာဒါစီဝေးတယ်၊စုဝေးတယ်။ကတားရင်းနဲ့တူတူပဲစုရောက်လာကြတာဒီကို။အဘမားလေးကြာကြာနနနားလိုက်လိုက်ဘလောက်ကောင်းနော်။ပြီးတော့လည်းအင်္ဂလိပ်လိုပြန်လို့ရတာ။အဲကြောင့်မလို့သာကိုကဗမာဆိုဗမာလို့နားလဲအောင်သင်ရဘာသာဆိုတာပါဠိဘာသာရှိတယ်အင်္ဂလိပ်ဘာသာရှိတယ်တရုတ်ဘာသာရှိတယ်ဘာသာတွေကအမျိုးစုံရှိတယ်တော့ကိုဘာသာနဲ့ကိုနားလဲအောင်သင်ရေးကြည့်တာအကြောင်းအရာနားလဲဖို့ပဲရေးကြည့် subject matter ကိုအယုံဆိုင် subject matter လည်းမသိဘူးမသိတဲ့အင်္ဂလိပ်စကားလုံးနဲ့သွားသင်တယ်ဒီပြမစကားလုံးတွေနဲ့သွားသင်ဘာမှမသိတော့အဲပိုမသိပိုခက်အဲ့တကယ်တော့တဘာဝမကြောက်နော်သူဘာသာစကားနဲ့သူနားလဲအောင်သင်ရနားလဲပြီးရင်ဘာဘာသာနဲ့ပြောပြောအဲ့တော့ဘုန်းကြီးတွေဆိုမြတ်စွာဘုရားတရားတော်တွေကပါဠိလိုရေးထားတာဆိုပါဠိဘာသာဒါ language တစ်ခုပဲ language ဆိုဘာသာပြန်နိုင်ရင်ဒါဒီ language ကိုခုရမို့မြန်မာစကားအစည်းအဝေးအင်္ဂလိပ်လိုကြတော့ convention ပါဠိကျတဏိပါဒဒါသိနေပြီဟောဒီလိုဆိုလို့ရတယ်အဲလုံးနေရပြပြရှိတာပေါ့ကိုယ်ဘာသာစကားနဲ့ကိုရှိတယ်ဟုတ်ပြီပဝိသတိဖြစ်ပေလိမ့်မည်ဧတံဤမြင်ကလေးတတေတံတတဧတံသရတိလောပံနော်စေတရာကိုခြေထားတတဧတံဧတံဤမြင်းကလေးလှုပ်ခြင်းသည်တတထုအစီဝေးဌာနအမင်္ဂနာအစီဝေးဌာနဖြစ်ပေါ်ခြင်းဖြစ်ပေါ်လက်တန်းခြင်းဤပုပ္ပနိမိတံရှေပြေနမိတိဆိုင်းပြတယ်လို့ခေါ်တယ်နမိပြလူတွေကနမိပြတာကိုသိချင်မှသိတယ်ပေါ့နော်နမိတ်လေးတွေကတော့ပြနေတတ်တယ်ပေါ့။အဲသိလို့ရှိရင်တော့ကြိုတင်သိတာပေါ့နော်။မသိဘူးဆိုလို့ရှိရင်တော့နမိတ်ပြတာပြမှမသိတဲ့အခါကျတော့ဖြစ်သွားမှပဲသိတော့တာ။ရာဇာမင်းကြီးတထထိုရက်၌အအထပုပ္ပမုတ်တိယောအထကရှစ်ပုပ္ပကပန်းမုတ်တိကအဆုတ်ပန်းဆုတ်လက်နဲ့ဆုပ်လိုက်တဲ့ပန်းဆုတ်ပန်းရှစ်ဆုတ်တို့ကိုဩကိရိတဝါကျဲဖြန့်၍ဝဏိတဝါရှစ်ခိုး၍ပုဏ္ဏမတဖန်ထေရဏမထေနှင်းတတ်တဲ့နေကွာကိစ္စံတော်ထေရဏတတ်တဲ့ကိစ္စံတော်ရှင်မိန်နမထေနဲ့အတူတကွသွားလိုက်သွားသည်ရှိသောမဟာစေတိယဌာနမဟာစေရီတိယဌာနသို့ပတ်တော်ရောက်ပြီခုချိန်မှာစေရီမတည်သေးဘူးချွတ်တင်ပြီးတော့နေရာတွေဖြစ်ပေါ်လာကိုပြောတာနော်အဲ့ဒီမင်းလက်ထက်မှာတည်သေးတာမဟုတ်သေးဘူးတထတပုရိသသမ္ပကပုဖ္ဖဏိအပေရဟိန္တုတထတို့မဟာစီရီတရားဌာန၌အတထုမင်းဤပုရိသမင်းချင်းယောက်ျားတို့သည်သမ္ပကပုဖ္ဖဏိစကားပွင့်တို့ကိုစကားပန်းပွင့်တို့ကိုစကားက၅မျိုးရှိတယ်စကဝါစကဖြူစကစိမ့်စကနီစကနဲ့
ော်ဒီမှာတော့၃မျိုးတော့တွေ့ရပြီစကလင်းရှိတယ်စကောဖြူရှိတယ်စကောဝါရှိတယ်ဒီကျောင်းထဲမှာစကနီတော့မတွေ့သေးဘူးစကနဲ့လည်းမတွေ့သေးဘူးစကား၅မျိုးလို့ခေါ်တယ်စံပကစကားစကားပန်းအဘိဓိရိန်သူဆောင်းယူဆက်သကြကုန်ပြီတာနိထုစကားပန်းတို့ကိုစကားကလည်းအခုကျတော့တေဥစကားဗမာစကားတော့မတွေ့ဘူးတေဥစကားတေဥစကားပန်းဆိုတာရှိတယ်နော်တေဥစကားကိုတီဟိုချွန်းမှာတော့တေဥစကားလို့မခေါ်ဘူးသူတို့တెంပယ်ဖလာဝါလို့ခေါ်တယ်သူတို့တေဥစကားလို့ခေါ်တာဗမာခေါ်တာဖြစ်လိမ့်မယ်စကားမျိုးတည်းမှာတော့မဟုတ်ဘူးသူတကယ်တော့လည်းမတူပါဘူးနော်တေဥစကားနဲ့စကားကမတူဘူးမဟုတ်လားအဲ့တော့စကားပန်းအပွင့်နဲ့အဲ့ဒါနဲ့တူမှမတူဘူးပြောစကားဝါအပွင့်ရှိတယ်စကားဖြူအပွင့်ရှိတယ်စကားစိမ်းရှိတယ်အဲ့ဒီအပွင့်နဲ့မတူဘူးအဲ့တေဥပတ်ခေါ်တဲ့စကားကိုတေဥစကားလားမသိဘူးစကားပန်းဒီဟိုမှာ temple flower temple flower လို့ပြောတယ်တာနိထုစကားပန်းတို့ကိုရာဇာမင်းသည်ထေရသမထေရအတာသည်ကတ်လူကြီးထေရောမထေသည်မဟာစေတိယဌာနမဟာစေတီတရားဌာနကိုပုပ္ဖေဟိပန်းတို့ဖြင့်ပူဇစ်တော်ပူဇော်၍ဝန္တိရှိခိုးပြီအဲ့ဒီနေရာစေတီမရှိသေးဘူးနော်တာဝရဝထုကနနိုင်တယ်လည်းမဟာပဒဝီကဘာမြေကြီးသည်တန်ကံပိတုံလို့ပြီခုနကတော့အကံပိအခုတန်ကံပိဟောစကလုံးလေးတွေပြောင်းပေးတာရာဇာမင်းသည်ဗန္ဒီရှင်မြာကသမဘဲကြောင့်ပထဝီကဘာမြေကြီးသည်ကံပိဋ္ဌတော်လို့ပါသည်ဣတိသောပုစီမေးပြီမဟာရာဇမြတ်သောမင်းကြီးဣမတ်သမိဩကာသေဣယျက်၌အနာဂတိနောင်အခါ၌ဘုရတ္တဘဂဝတောရှင်တော်မြတ်ဖျားဤအတ္တရိသောအတုမရှိသောမဟာထုဘောကြီးမားသောပထိုးသည်ထုပသည်ကြည်မာသောထူပသည်ဘဝေဒတိဖြစ်ပေလိမ့်မည်။ကောင်းမှုတော်ဘုရားကြီးလောက်ရှိတယ်။မဟာစေတီစွာ။ဣတံဤမြေငလင်းကဘာမြေကြီးတုံလို့ချင်းသည်တတ္တထုမဟာထူပဖြစ်ပေါ်လာခြင်းဤဘဝနိမိတ်တံရှင်ပြေနိမိတ်တိဣတိ။အဲ့ကြတော့ဗန္ဒေရှင်ဘုရားဟမေဝတပိတော်သည်ပင်ကရောမိစေတီတီးပါမည်ပြုလုပ်ပါမည်တပည့်တော်တီးပါမယ်လို့ဆိုမဟာရဇမြတ်တော်မင်းကြီးအလံမသိမလုံးနဲ့အောင်လို့ပြောတာဒုမကံတင်တို့အာဉ္ဉံတဝါသောဘ ഹു ကံမှများသောအမှုကိစ္စသည်အထိရှိသေး၏ဒုမကံတင်တို့ဤနတ္တနတ္ထုကလာတာမို့နတ္ထုဟုတ်လားတထုကနေတတ္ထာဖြစ်တယ်လို့ပဲနတ္ထုကနတ္တာဖြစ်တယ်ဟုတ်တတ္ထာဒီကဲမာတုပိတုကမာတာပိတာဖြစ်တယ်လို့ဥကနေပြောင်းတာဒါမို့ခொနနတ္တာအဲဗုဒ္ဓနတ္ထုပရံပရာယလို့သုံးတယ်နော်ဒီရေတမကံတင်တို့ဤနတ္တမြေးဖြစ်သောမြေးတော်ဖြစ်သောဒုဋ္ဌဂါမဏီသူနာမည်ကတော့ဂါမဏီပဲငယ်ငယ်တော့ဆိုးတယ်တောင်မှဒုဋ္ဌဂါမဏီဆိုးသွမ်းသောဂါမဏီလို့သူတို့ဆိုလို့တယ်အကောင်းစားများအောင်းမေးနေတယ်စနေသားဆိုဒုဋ္ဌထဲမဲ့ဆိုးသွမ်းလို့ရတယ်ဒုဋ္ဌဂါမဏီဆိုးတဲ့လူကိုအဲ့ဒီရှေ့ဒါလေးထည့်လိုက်ပါဒုက္ခဆိုးလို့နာမည်တွင်သွားတာဒုက္ခကုမာရတို့ဇာလန်းနေရှိတယ်လူဆိုးအဲ့တော့ဒုက္ခကမနီ
ဒုဒ္ဓဂမ္မဏိမိသောအပယောနာမဒုဒ္ဓဂမ္မဏိအပယောနာမဒုဒ္ဓဂမ္မဏိအပယမင်းဒီကာရတတိပြုစီလည်းမြည်အခုဒီလိုကျွန်မရှိတဲ့မဟာစေရီဆိုတာကိုဒုဒ္ဓဂမ္မဏိအပယမင်းဒီထားတာလို့သူဆုံးတယ်သူကနောက်မှလုံးမယ်အထာရုကနေရာဇာမင်းဒီဗန္ဒိရှင်မယား မရှံကတပည့်တော်ဤနတ္တမြေတော်သည်တဆေကရိတတိအကယ်၍တိထားလိမ့်မည်ဖြစ်ပါအံမယကတံဤဝတပည့်တော်တိတ်တာနှင့်ဒုရုပဲဖြစ်ပါれသူမြေရလောက်တာဆိုသူလောက်တာပါပဲလို့ဣတိဤသို့လျှောက်၍ဒွါရတ္ထဟထံတဆက်နှစ်တောင်အမြင့်ရှိသောပါဒနတ္ထံပံ ကြောက်တိုင်ကိုရှင်းတော့ကတော့အဲ့မှာရှင်းတော့ကကြောက်ကိုလုံးတာတွေများသွားပြီတဲချောက်တွေများတယ်ညစီတွေကြောက်စာတွေးဘူးကြလားညစီတွေကြောက်စာဆိုတာတဲချောက်တွေလုံးတာရှင်းတော့ကကြောက်တွေတဲချောက်တွေနဲ့လုံးတာများတယ်မင်းတို့မင်းလက်ထက်ကျွန်တော်ကြောက်ဖြူဖြစ်လာနော် တော်တော်များများဖွင့်တော်လို့ပါလို့တဲချောင်းနေလို့တာအဲ့ဒါလိုပဲတဲချောင်းကြီးကိုတိုင်ရင်ဖြစ်စစ်ပြီးတော့အဲ့တိုင်ဟာကိုစိုက်တာအာသမမင်းကြီးရဲ့ကြောက်တိုင်တွေကလည်းဒါမျိုးတွေပဲတဲချောင်းတွေပဲကြောက်ထီးဆိုတာတွေလည်းရှိတယ်ရှေ့ကပါဒနာဆတ္တကြောက်ထီးမမြင်မှုရင်တော့စကိုင်းမှာနမူနာလုတ်ပြထားရှေ့ကခုခေတ်မှာလုံးလေးသိပ်မရှိတော့ ပါဒနာဆတ္တကြောက်ထီးဆိုရှင်တော်ကကြောက်ကိုထီးလို့ဖြစ်ထားတယ်ပုံစံခုခေတ်ကွယ်သွားဖြစ်နေပြီရှေးစကြိုတို့ပါတို့တချို့နေရာတွေရှေးကြတဲ့နေရာတွေမှာအကြောက်ထီးရှိတယ်ကြောက်ထီးတဲကြောင့်နဲ့လုတ်ပြီးထားတယ်နေရာခုဒီပါလေပါဒနာထမံကြောက်တိုင်ကိုခုခေတ်ကြောက်တိုင်ဆိုရင်တော့ကံကြရတိုင်ပိမ့်ပိမ့်သေးသေးလေးမြင်နေမှာတော့ကြကြ အဲ့လိုမြင်နေမှာဆိုလို့ပြောတာဟိုကကြောက်တုံးကိုတကယ်စစ်ပြီးတော့တိုင်ကြီးဆိုင်တာเนาะပါဒနိပါဒနာထမံကြောက်တိုင်ကိုအာရဘိတောဆောင်းစီ၍ဒေဝနာပိယတိတ္တတဒေဝနာပိယတိတ္တဘယင်ဤနတ္တပြေးတော်ဖြစ်သော ဒေဝနာပိယတိတ္တရိညောဒေဝနာပိယတိတ္တမင်းဤနတ္တမြေတော်ဖြစ်သောဒုဋ္ဌဂမ္မဏိအပယောနာမဒုဋ္ဌဂမ္မဏိအပယမိသောမင်းသည်ဣမတ်တေပရေသေအီရ၌ထူပန်စေတီပထိုးကိုကရောတုတိထားကိုးွယ်လောဣတိသောအခရာနိအခရာတို့ကိုလိခပိတ္တဝါလိခပိတ္တဝါဆို ရှိချစ်တာလိခလေခဆိုရေးတာเจ้าကိုထွင်းတော့လေခအခုကစာအုပ်ပေါ်ဟာလေခမဟုတ်ဘူးဘာလို့ထားတော့လိပိလို့ခေါ်တယ်မှင်နဲ့အယောင်ချဲလိုက်တာမှင်တုတ်တာလေးတာသူကစက်ကူအဖြူပေါ်မှာအနက်ထင်တာဒါလေပလို့ခေါ်တယ်လေခမဟုတ်ဘူးဒါလေပနဲ့လေခကွဲဝေစေနော် လိပိနဲ့လေခလို့သူတို့သုံးတယ်လိပိဆိုတာအယောင်တင်အယောင်ဆိုးတာအချူပေါ်အမဲအဲ့ဒါလိပိလေခဆိုတာကြောက်ကိုထွင်းတာတို့ပေးစားပေါ်ရေးချစ်တာတို့အဲ့ဒါလေခစေကလုံးကြီးမတူဘူးလိပိနဲ့လေခအလောင်းမင်းတရားကြီးလက်ထက်တုန်းက မင်းရွာဆရာတော်လားမသိဘူးသာသနာပဲမင်းရွာဆရာတော်ရှိတယ်အဲ့ဒီခေတ်မှာဘာပေါ်လာတော့ဆိုတော့သူခေတ်နဲ့သူတော့မော်ရန်နေရှိမှာပေါ့ခင်မိတယ်ဆိုတဲ့အနေထားနဲ့ပေးစားကိုကနေ့နဲ့ချစ်တာငိုရဲလုံလာတယ်နည်းနည်းခက်ခဲမှာပေါ့ပေးစားမှာကနေ့ချစ်ရတယ်ဆိုဖိပြီးတော့ချစ်ရတယ်ပေးစားပေါ်မှာအစင်းထည့်အောင်ချစ်ရတယ် ကနေ့ကလည်းချွန်ထက်နေအောင်လုပ်ရဲပေးစမောဘီဘီဘီနဲ့နေအောင်ချက်ရမှာအရွယ်ပေါ်မှာအစင်းတရားချက်တာအဲ့ဒါလေခ
အဲ့ဒါကိုအဲ့ဒီခေတ်မှာဘာပေါ်လာတော့ဆိုမှင်ပေါ်လာတဲ့အခါကျတော့ခုခေတ်သုံးနဲ့မှင်တော့မဟုတ်ဘူးမှင်ပေါ်လာတဲ့အခါမှင်ရေးဆိုပြီးတော့ပေးစားပေါ်မှာအခုလို့ဘောပင်တို့လိုဟာမျိုးနဲ့ရေးတာမျိုးပေါ့သူခေတ်ကဟာမျိုးနဲ့စုတ်တန်တို့ဘာလို့နဲ့မှင်ရေးပေးစားဆိုပေါ်လာဆရာတော်ကြီးတဲ့အဲ့ဒါကိုမလုပ်အောင်ပြက်လွယ်လို့ပြက်ရင်သာသနာပြက်တော့မဆုံးဘူးစာရီပြောက်သွားမစုံတော့ပြောက်လွယ်တယ်လေအဲ့ဒီပုံမှာမှင်းနေရေးတာတွေကခဏလေးနဲ့ပြတ်သွားနိုင်တယ်ရေးဆိုရင်လည်းပြတ်သွားနိုင်တယ်ပွန့်ပြီလို့ရှိရင်လည်းပြတ်သွားနိုင်တယ်လေမစွဲဘူးအဲ့ဒါကိုမလို့ရဘူးလို့ပြောထားတာမင်းရဆရာတော်ရဲ့တပည့်ထင်တယ်အဲ့ဒီကိုယ်တော်ကဥဆောင်ပြီးတော့မှင်းရေးပေတွေလုပ်တယ်မင်းရဆရာတော်ကတွေ့တော့သူတပည့်ကိုသူကခြေထောက်နဲ့ကမ်းပြီးဆုံးသွားဘနောင်းနဲ့ပေါက်တယ်ငါမလုံးနဲ့လို့ပြောတာဘာလို့လုံးဝသလဲဆိုပြီးတော့ဒါပတ်တန်ထဲမှာရှိတယ်အဲ့ဒါအဲ့တော့ပေးစားကကုန်းမောင်ခင်မှာဆိုလို့ရှိရင်ရေးချစ်တာကတပိုင်းရှိတယ်မှင်နဲ့ရေးတာတပိုင်းရှိတယ်နှစ်ပိုင်းပေါ်လာခဲ့ဘူးတယ်မှင်ရေးပေးစားဆိုရှိသေးတယ်ဒါပေမဲ့ဆရာတော်ကြီးတဲ့အသိလက်မခံတော့သိပြီးတော့တွင်းတွင်းကြဲကြဲတော့ဖြစ်ဖို့မရဘူးထွင်းလာကြတော့အတော်နဲ့မပြက်ဘူးလေပေးဖို့ထွင်းလိုက်တာကြချစ်လိုက်တာကြအတော်နဲ့မပြက်ဘူးအဲ့ဒါဘိုးခိုင်ကန်းနာကိုကြိုက်လို့ဒါလိခဆိုတာအဲ့ဒါထွင်းတာရေးချစ်တာအခရာနေအခရာတို့ကိုလိခပိတဝါရေးထွင်းစီပြီပဋိဌာပိတဝါစိုက်ထူစီပြီဝဏိတဝါရှိခိုးရေးထေရမထေကိုပဋိပုတ်စီမေးပြီဗန္တိရှင်မယာဓမ္မပဏိဓိပေဓမ္မပဏိကျွန်း၌သာသနံသာသနာတော်သည်ပဋိဋ္ဌိတံဥခောတီးပါပြီလောဒါအရေးကြီးတဲ့မိကုံအခုဝရိပင်လည်းစိုက်ပြီးသွားပြီနော်အနုရာဒေဝီနဲ့မြို့သမီးတထောင်လည်းဘယ်သူနည်းဖြစ်သွားပြီအရိဋ္ဌာနဲ့လူဘလောက်တော့လူ900လည်းရဟန်းဖြစ်သွားပြီရဟန္တာလည်းဖြစ်သွားကြပြီကုံလုံးအဲ့ဒီတိယချွတ်မှာသာသနာရဲ့အထိတ်မှဖြစ်မဲ့နေရာတွေလည်းအကုန်လုံးမှတ်တမ်းတင်ထားပြီးပြီအဲ့ဒီနောက်မှာရှင်မိတ်နာမထေကိုဒီဝနာပိယတ္တမင်းကြီးကမေးတယ်ပဋိဋ္ဌိတံ누ခောဗန္တိတမ္မပန္နိဓိပိသာသနာဗန္တိရှင်မယတမ္မပန္နိဓိပိတမ္မပန္နိချွန်း၌သာသနာသာသနာတော်သည်ပဋိဋ္ဌိတံနုခောတိရှိပါပြီလောမဟာရာဇမြတ်သောမင်းကြီးသာသနာသာသနာသည်ဖရာသာသနာသည်ပဋိဋ္ဌိတံတိပါပြီပါဏထို့သို့ပင်တိတော်လဲမူလာနိပနတမူလာနိပနအတ္တရာတိလောပနောအတ္တထိုသာသနာဤပူလာနိအမြင့်တို့သည်နတဝဩတရန္တိမသက်ဆင်းကုန်သည်တီတော်တီပြီဒါပေမဲ့အမြင့်မတွေ့သေးဘူးလို့ပြောတာသာသနာတော့ရောက်လာပြီအမြင့်မတွေ့သေးဘူးဒါအရေးကြီးတဲ့စကားပဲနော်အမြင့်မတွေ့သေးဘူးဆိုတော့ဗန္တိရှင်မယားကရာဘေခာ၌မူလာနိအမြင့်တို့သည်ဩတိန်နာနိနာမစင်တဲ့တွေ့ဆက်ကုန်ဒီဘဝတန်ဒီဖြစ်ပါကုန်မြင်းဒီဘယ်တော့မှအမြင့်ဆင်းပြီးအမြင့်တွေ့ပါမလဲတဲ့ဣတိသောပုစိမဟာရာဇမြတ်သောမင်းကြီးယရာချင်းခါနဲ့ဘယ်ခါလို့ပြီးတော့ယရာချင်းခါနဲ့နော်ယရာတရာဆိုတွဲထားတာချိအဲ့ဝါကျန်တစ်ခုပြည်တော်မှတ်တာယဒာမဟာရာဇဓမ္မပန္နိဒီပကနာမာတာပိတုနာ
Tama bani dibe sado tarago, tama bani dibe babse dwa, tama bani dibe mi yewa winaya oke dwa, tama bani dibe wasitati, tada. Hala. Shara jinkana, maraza nyadamini tama bani dibagana, tama bani chon, chon nai, chon du chon napse kono. Madabidu na, Mibaru e. Tama bani dibe, tama bani chonai, sado muifado, tarago tungedi. Tama bani dibe, tama bani chonai, babise dwa shenyamju e. Tama bani dibami yiwa, tama bani chonai dale. Wini yang wini go, ege dwa tenyu ye, tama bani dibe, tama bani chonai. Wasedadi, pochalata, tenja pochalata. Terado kanai tadana tadana i mulani amyadodi odinani nama pavaitandi tasengo ni pshalada tasenya vilemi sulura dhita dha ka dhita ma pjanya demiro dhita ma ve yasavyaya soma vinityara ote dhima ve pjamiro pochare hakama อาตนะอเมตเวเมลูกเปล่านักงานญาติตัวเต็มมีทีเต็นน่ะไม่เข้าพูเนาะทีนักงานบัวทีนักงานมาเต็นเนี่ยทีนักงานมาไปปูชาทีนักงานก็อเมเฟียเพียรู้สรุปเลยหอดอเมเฟียซะพี่รอตีโจนาเพียมวยละแล้วเวฮู้นักงานญาติตัวมวยละหมูดิมันมวยละ ที่นั่งนั่งเสร็จที่มาเวชยามเสร็จที่มาเวชสาธิตเนี่ยที่จะมาเวชสาธิตที่จะมาเวชที่ว่าจะเส้นปูชาเลยเสียลบีสุเรขาจะมาเมื่อเดือนเมษแต่เราเข้าเนี่ยหาเลยเลยสิกูดีตากูมาเลยเวทีตัวอ๋อตาเดน่าเมื่อเดือนเลยสิอะไรรู้จะมาเดือนเมษ ชิเมย์น่าก็ตัวอินเดียดาลีติโอดามุกตั้งงามิดาเลอินเดียดุลีเราติโอดาพิมาติโอดาจามาตั้งรามีด้วยเราดูพี่เอาไหมที่เราสรุปเลยว่าอะไรอ่ะปัญญาชิเมย์อินเดียดออินเดียดบอสินดอเบกุยันนี่อธิษฐานดาลา ติโอจอมเมพีติโฮเมพีก็ติโอจอมมาเวมวยติโอจอมมาเวยังคันติโอจอมมาเวซาเตมีโรติโลโลเนเนกุโรชิดลาเรติมาเนาะอะไรยังมีโอชิบาดลาสมาราซามีอะไรดอมินีอธิษฐานมหาริโตมาริธามีดอเบกุยันนีมามีลาริธาจอบดูเลยปีนี้เอ๊ะตู คนอ่ะดูง่ายเนี่ยยามอยู่ตัวละฮัลโหลบริเวณตัวเป็นเนี่ยตัวอะไรก็รู้เป็นยังไงตัวดอเรอะไรท้องมาเรื่องท้องมาเรื่องที่มีตัวเบิกุยันนี่อีดัตเมกามีอีอมุนไนปฏิบัติแล้วสอนในดูพี่ตัวเล่าในเนี่ยปัญญาเสียมีอาอิทธาอิเกสานัย ไม่อยากจะวิโรดีเก่งกระดับบ้างเอเวดูยูเดนมาดันนี่ที่เกิดสารวิโรบลูสฮองเย่ยามเลยมาราซัมยันโดมินีมันเดบันมันเดกูกระดองวุฒิดีสาวลุติอีสาวปูชามีมาริทายังก์วินิจันยูปูชามีเนาะที่เป็นจำหัววินิจันวินิจันยูปูชามี มันได้ชอบอ่ะปัญญาเสียมีอาตารุกอมบาบีอิดีดูราซาเมนีเมกาวนาเปียดาเมกาวนาเปียเมกาวนาเปียมีชีดอ่ะเปียสะเอเนียนังอ่ะอันนี้ที่อยู่นังอ่ะมาเกณฑ์ที่อ่ะเปียสะนั่นไม่ได้ชีดอ่ะเปียระดับน่ารู้
တယ်။ဒါပေမဲ့အတန်တွဲကြတော့သူတို့ကအဘိအဘိရတနာအဘိယရတနာသူတို့အတန်တွင်နဲ့ခေါ်လိုက်အဘိရတနာအဘိရတနာလို့ခေါ်တယ်အဲ့တော့စဉ်းစားကြည့်ပါပမပြည်မှာပုဂံမှာအဘိယရတနာဖျားစွာရှိတယ်အဘိယရတနာဆိုဘာအဓိပ္ပာယ်မှမရှိဘူးအပါယရတနာဆိုအပါယအကောင်းမှမဟုတ်တာငရဲ့ငရဲ့တရိစ္ဆာပြိဋ္ဌအဘိဘုံကြီးဖြစ်နေအဲ့ဒီအပေပုံရဲ့ယရနာလည်းမဖြစ်နိုင်ဘူးနော်အဲ့တော့အဲ့ဒီဖရာဟာတကယ်ကနာမည်အစစ်ကအဘိယရတနာဖြစ်လောက်တယ်လို့အဘိရတနာဒီအပေရတနာဖြစ်သွားတာမဟိယင်္ဂနာတောင်မရှိယင်္ဂနာဖြစ်ပြီးတော့မရှိခဏဖြစ်သွားသေးတာပဲပမပြေကပမမှုပြူတာလွန်းလွန်းသွားတယ်တကယ်ကတော့ပကံပကံမှာရှိတဲ့အပေယရနာဖရားသည်အပေယရတနာတိဟုကျွန်းသားတွေဖတ်တဲ့ပုံစံနဲ့ဆိုရင်အဘိရတနာအဘိရတနာတိဟုစကားသံကြားပြီးအပေရတနာလို့ရေးလိုက်တာဖြစ်လိမ့်မယ်အပေယရနာဖြစ်သွားတယ်နော်တကယ်ကတော့ဖြစ်တဲ့နာအဘိရတနာအပေယရတနာဘေးကင်းတဲ့ယရနာလို့သူတို့ဆိုလိုတယ်အသေးပဲကောင်းတယ်သီအိုရီမှာမှန်တယ်ဒါလည်းတတိထားတော့စကိုင်းမှာဆိုရင်မရှိကနာဖရာမရှိကနာဖရာဒီနာမည်ကိုမမှန်မကန်မှန်းသိရတဲ့အတိုင်းဆွဲလန်းနေကြတာကျောမရှိရင်ခဏပဲရှိလိမ့်မယ်လို့ထင်နေတာတကယ်ဘွဲတော်ကမဟိယင်္ဂနာအစ်စ်ပဲစာရဲမှာလည်းရှိတာပဲမဟိယင်္ဂနာအမျိုးမျိုးရေးရင်ကနေမရှိကနာဖြစ်သွားတာနော်အလွဲအမားကနေပြီးတော့လည်းဟုတ်လို့ဖြစ်နေတတ်သေးတယ်။ရာဇမင်းဤမေဃဝဏဘယတမေဃဝဏဘယမြည်ရှိသောအမိဆတ်တအမတ်ဤပြိဝေနဌာနေပြိဝေနတိယဌာန၌မေဃဝဏဘယအမတ်ကြီးတီးတဲ့အကြောင်းလို့ဆိုလို့တဲ့။ဒီလိုကျမ်းမှာနေထီအောင်စာသေနိုင်တဲ့ကိုပြိဝေနလို့ခေါ်တယ်သူတို့တန်နေဆိုရင်ပိရိဝေနတဲ့ကြီးတယ်ဒီပိရိဝေနကိုပြောရိုးရိုးဘုန်းကြီးကြောင့်ကြတော့ပန်ဆာလာတဲ့ပန္နတာလာเจ้าငယ်တွေကိုပန်ဆာလာလို့ခေါ်ပြီးတော့စာသင်တိုင်းတွေเจ้าကြီးတွေကိုပိရိဝေနပိရိဝေနလို့ခေါ်တယ်ဒါသူတို့စီမခေါ်နော်မဟာသင်္ကတိကလေတန်ခါရဏတင်သောအခါ၌အဇဒတတုမဟာသင်္ကတိကလေပထမမဟာတန်ခါရဏတင်သောအခါ၌အဇဒတတုမဟာရာဇေနအဇဒတမင်းသည်ကတ္တမတ္တပပကရံဆောက်လုပ်အပ်သောမန္တနှင့်အလားတူစွာအိန္ဒိယမှာမဟာပထမတန်ခါနာတင်တော်ကဇာတသမင်းကြီးဆောက်ပေးတဲ့မန္တပုံစံမျိုးတဲ့ရာဇာနုဘဝေနမင်းကြီးအစွမ်းတကူဖြင့်မင်းကြီးအနောဘဝဖြင့်မန္တပံမန္တကိုကာရိတဝါဆောက်လို့စေပြီးတပ်ပတာလာဝဆရေဒုရိယတိမုတ်သူအာလုံးတို့ကိုတကတကသိပေသူမိမိအတတ်ပညာတို့၌လက်မှုပညာတွေကိုရှေ့ကသိပလို့ခေါ်တာခုကိစ္စဝိဇာသိပ္ပံခွဲရတယ်မတူဓမ္မပညာအလုတ်တွေမှန်သမျှသိပ္ပံဘုံတီးတာလည်းသိပ္ပံပဲနော်သိပ္ပံဓာပညာနေမုတ်တာလည်းသိပ္ပံပဲပယောစိတ္တဝါပြုလို့စေပြီသာသနတ္တသာသနာတော်ဤမူလာနိအမြစ်တို့သည်အမြစ်တို့ကိုဩဒရိန္ဒာနိစင့်သက်ဖြစ်ပေါ်လာသည်တို့ကိုပတ္တိတမိရှုစားကြကုန်အံရှုစားအံ့လေ။အဖြစ်ပတ္တိတမိချီးရှုအံ့ဣတိဤသို့အနေကသဟတပရိဟုတော်အနေကပုရိသသဟတပရိဟုတော်အထောင်မကမေမှုရန်တို့ခြံရန်လျက်ထုပါရမံထုပါရမတို့နှုတ်ပတ်တော်ရောက်ရှိလာပြီ။ဒါပြန်ဆိုရင်တော့ကုန်တော့ပြန်
ီလိုတမိုင်ပြီးသွားတယ်နော်ဒီထဲမှာမှတ်သားစရာတွေအများရှိတယ်အဲ့တော့ခုနသာသနာတော်မြစ်သစင်းနေဆိုတာဘယ်လိုလဲဆိုတီတော်တီဗီအမြင်မသက်စင်းသေးဘူးဆိုတဲ့စကားအလွန်အဓိပ္ပာယ်ရှိတယ်နော်မခိုင်ပါသေးဘူးလို့ဟို2000ခုနှစ်ခုနှစ်တုန်းကကိုရီးယားရောက်တဲ့အခါကျတော့ကိုရီးယားဘုန်းကြီးတွေကိုရီးယားထေရဝါဒယဟန်နေ10ပါးလောက်လာပြီးတော့ဩဝါဒခံဩဝါဒခံနေသူတို့ကိုရီးယားမှာဘုန်းကြီး၄ချောင်းရှိသွားပြီမဟာယာနနေထေရဝါဒပြောင်းလိုက်တာ၄ချောင်းရှိ၄ချောင်းရှိတော့သူတို့အစိုးရကနေမှတ်ပုံတင်ပေးတယ်အဲ့တော့ကိုရီးယားမှာထေရဝါဒဂိုင်းစာဇန္နရီယမဟာယာနဂိုင်းဘုန်းကြီးထေရဝါဒဂိုင်းဆိုရင်ဂိုင်းနဲ့ဂိုင်းရှိသွားအတိဖြစ်သွားအဲ့ဒါသူတို့ကဩဝါဒပြီးပါဆိုတော့ဒီဟာမျိုးပြောနော်ကိုရီးယားခုကြောင်းဖြစ်ုံနဲ့ထေရဝါဒသာသနာမတည်သေးဘူးသာသနာရှိနေတော့လည်းမခိုင်ပါသေးဘူးကမ္မထာကြောင့်ကမ္မထာရိပ်သာလေးဖွင့်ပြီးတရားပြနေုံနဲ့မရသေးဘူးစသင်ရမယ်စသင်မှသာသနာအမြင့်တွေ့တယ်လို့တော့တချို့ကတရားထုတ်တာအဓိကဆိုပြီးတရားလေးအားထုတ်ပြီးတော့သာလေးနဲ့ရင်ပြီးတယ်စသင်နာအပူလို့ထင်နေကြတယ်မဟုတ်မသိရင်ပဲသိမယ်เนาะတရားထုတ်တယ်ဆိုတော့ကိုယ့်ဘာကိုရှုခဲရှုခဲလုပ်ပြီးတော့မှတ်နေတာပဲရှင်။အဲ့ဒီတော့ဒီအဲ့လိုမှတ်နေုံနဲ့ဒါမြတ်စွာဘုရားဘာ ड़ी ဟောတယ်ဆိုတော့ဘယ်လိုလုပ်သိမလဲ။အဲ့ကြောင့်မလို့ဘုရားဟောတဲ့ဗိဓကသုံးပုံတွေကိုသိအောင်လုပ်အောင်။အဲ့သိလာမှကိုယ်ကလည်းသိလာတယ်တဆင့်တင်ပေးတယ်ဆိုရင်တဆင့်ကမြတ်မပြေမှာသာသနာအမြင့်တည်နေတယ်ဆိုတာပကန်းခေကရာခုလိုသင်ပြီးစာရည်ရေးဆောင်တည်ရေးကြဒီသင်ကြားရေးဆောင်တည်နဲ့အဲ့ဒါလို့သွားပြီးစင်စဲမပြတ်သင်နေလို့ပမာပြေရဲ့ဒီစာပေအကြီးချင်းကမြင်မာနေတာလေစာပေအကြီးချင်းမြင်မာနေတော့တရားပြပုဂ္ဂိုလ်တွေလည်းပေါ်နေတာနှုတ်ဆိုရင်စာမတတ်တဲ့လူသွားတရားပြဟုတ်ရခင်တော့ဒီတရားပြပုဂ္ဂိုလ်ဆိုတော့သိမရှိဘူးကိုယ့်အကူဆရာတော်ကြီးတွေတော်ရဆောက်တည်ပြီးတရားကျင့်နေအဲ့ဆရာတော်ကြီးတွေစီသွားနှီးခံပြီးတော့အထုတ်ကြတယ်အဲ့လောက်ပဲရှိတယ်မဟာစီဆရာတော်ရဲ့သာသနာရိပ်သာပေါ်လာတဲ့အခါကျတော့မှာစနစ်တကျရိပ်သာဆိုတာအဲ့ဒီအစပေါ်လာသိမ့်ကြသေးဘောကြီးမှာရိပ်သာပေါ်လာဆရတ်သံဃာနာမတင်ခင်လေး1956ခုနောက်မှာပေါ်လာတလဲရပြီမှာရိပ်သာဆိုဟုတ်ရင်တော့ရိပ်သာမရှိဘူးကမ္မဋ္ဌာနာတွေတော့ရှိတယ်ရိပ်သာဆိုတဲ့နာမည်မရှိဘူးအဲမာစီဆိုတာပေါ်လာမှာမာစီဆရာတော်ကြီးကိုဝန်ကြီးချုပ်ဥနုတို့စာဦးသွင်းတော့နေပြီရိပ်သာတည်ပြီးစနစ်တကျအဲ့ကျမှဖြစ်လာအဲ့တော့စံတတ်ပြီတဲ့ပုဂ္ဂိုလ်ကြီးဖြစ်ပြီးတရားပြလာတဲ့အခါကျတော့မှန်ကန်တာအဲ့ဒီမတိုင်ခင်ကတရားထုတ်ပြီးတော့ဟူထွေးဆိုပြီးတော့ရှိကြတဲ့စာတွေကမှားတွေရှိတယ်ပြားကျွဲနော်အဲဒီကိုတွေးဆိုပြီးတော့စာမတဖက်နဲ့ရေးကြတဲ့ဟာတွေကလွယ်လွယ်မှားမှားတွေအများကြီးရှိတယ်စာနဲ့ပြီးနေမကြိုက်တဲ့ဟာတွေအလွယ်မှားတယ်ကိုတွေးဆိုဘလောက်တွေးနေမှာစဉ်းစားကြည့်ပါနော်တချို့ကကိုတွေးမှအထင်ကြီးတယ်ကိုတွေးတာသူတွေးတာကိုတွေးတာမဟုတ်တာတကယ်စဉ်းစားကြည့်မယ်ဆိုရင်တော့တကယ်စာဆိုတာသင်ရမှာဖြစ်တယ်စာမသင်ပဲနေရဘူးစာမသင်ပဲနေပြီးတရားတွေအားထုတ်ပြီးဟိုပေါက်ဒီပေါက်ပေါက်ပြီးရှောက်ခေါ်နေတော့ကြာကြာအလွဲတွေရှောက်ပြောမမရင်းနေလမ်းညွန်ဒုက္ခတွေရောက်နော်အဲ့ဒီလူတွေကထွက်ပေါ်လာတာငယ်ငယ်တုန်းကဆိုလို့ရှင်ဒါနကတန်တရားရှိတယ်ဒါနမလုံးဝဘူးဆိုတာလေအဲ့ဒီတရားစခန်းတွေထွက်လာတဲ့အသံနောက်မှဆရာတော်ကြီးတွေဟောကြတယ်ဌာနကြောင့်တန်တရားရှိတာမဟုတ်ဘူးတဏှာကတန်တရားရှိတာဆိုပြင်ပြီးတော့ဟောပြီးမှအဲ့ဒီအတန်ပြောက်သွားနောက်တစ်ခါစာသင်္နာဟာနွားချောင်းသားနဲ့တူတယ်နွားနှုတ်မတော့ရဘူးဆိုနွားနှုတ်တော့ချင်တရားထုတ်လို့ဆိုလုတ်ပြန်ရော
ဲ့ဒါလည်းပဲဒါကအဲ့ဒီပုဂ္ဂိုလ်တဦးအတွက်သိပြီးတော့အာမထုံတဲ့ပုဂ္ဂိုလ်အတွက်သာမြတ်စွာဘုရားရည်ညွှန်းပြောတာတခါစတတ်ရဲ့အတန်းနဲ့ပုထိလဆိုရဟန်းကြီးကိုတုတ်ဆခေါ်တာစတတ်လို့ခေါ်ရမှာမဟုတ်တာလောကမှာမလုံလို့ခေါ်တာလေစတတ်တာကိုဘုရားကချီးမွမ်းပါတယ်လောကမဲ့အလုတ်ကိုမလုံလို့သူ့ကိုတန်ဝေရရအောင်သူ့ကိုပြောတာအဲ့ဒါကိုလည်းယူပြီးတော့စာဘလောက်တတ်တတ်တုတ်ဆပဲဆိုပြီးတော့လောလောမမအဘိဓိယူပြီးတော့အဲ့လိုပြောခဲ့တာဗမာပြည်မှာတခိကအဲ့လိုလွှမ်းမိုးပြီးတော့စာသင်တာကိုပဲအပြစ်လို့ပြောခဲ့ချဘူးတယ်အဲ့ဒါသတိထားစရာတွေကိုပြောပြတာနော်ဒီခိကိုမိကြတာမဟုတ်မိတဲ့လူမသိတာတရားအဲ့တော့မျိုးမျိုးပေါ်ထွန်းခဲ့တယ်တကယ်အစ်စ်မှန်ပါတော့စာလဲသင်ရမယ်တရားလဲအားထုတ်ပရိယပฏิပတ်ဆက်နှစ်ခုသွားတယ်အဲ့တော့အရေးကြီးဆုံးကတော့သင်နေစွာအတိုင်းအတာတစ်ခုရလူတိုင်းကသင်ရမယ်။ဘာလို့တရားထုတ်ခြင်းလဲတရားထုတ်တဲ့စာသင်ရမယ်။ပြင်းတော့ကတော့မရဘူး။တရားထုတ်တယ်လို့ဆိုတာစာသင်တာနဲ့မတူစာသင်တာပြအကိုပြလို့ရ။ဟုတ်လား။ဘယ်စာအုပ်ဖတ်ဘယ်စာအုပ်ကိုသိလဲစစ်ဆေးလို့ရတယ်လေ။တရားထုတ်တာစစ်ဆေးလို့မှမရတာသိပြီ။သူ့ပြောကိုပဲနားထောင်အောင်လေ။ဟုတ်တရားပဲနဲ့ကျင်းထိုင်ပါတယ်လို့ပြောမယ်အဲ့ဒါအိတ်တာထဲမှပြောပေါင်းပါအဲ့တော့တရားထုတ်တယ်လို့ဆိုဟုတ်ထုတ်တယ်လို့လည်းရှိကောင်းတော့ရှိမှာပေါ့နော်မထုတ်ဘဲနဲ့လည်းပြောလို့ရတာပဲအဲ့တော့စာဆိုတာသင်ရမှာဖြစ်တယ်အတိုင်းအတာတစ်ခုရသင်ရတယ်စာဆိုတို့ကတော့ကြီးမဝတာစာမသင်တော့ဘူးလို့ဒီလိုမအောင်မေ့နေနဲ့နော်တကြောင်ပဲဖြစ်ဖြစ်တကားထားပဲဖြစ်ဖြစ်သင်ကိုသင်ရသင်လို့ရှိရင်ဂါရလေးတစ်ပုတ်တည်ဝင်လေးနိဗ္ဗာန်ကိုရစေနိုင်ဂါရလေးတစ်ပုတ်ထဲတည်းရအောင်ချက်ပြီးတော့အဲ့ဒီဂါရလေးရဲ့အဆိုမိန်တိုင်းနိဗ္ဗာန်ရတယ်လीနိဗ္ဗာန်ရနိုင်တယ်အဲ့ဒါကြောင့်မို့စသင်တဲ့အလုပ်ကသင်ကိုသင်ရတဏီကုံစသင်ခိုင်းတာမဟုတ်စသင်တဲ့အချိန်သင်တရားထုတ်တဲ့အချိန်ထုတ်အဲ့ဒါလို2မျိုးသွားမှပြပြဆုံးတဲ့အနေထားမျိုးရမယ်ဆိုတော့မှတ်ထားဖို့ရတယ်။ကဲဒီနောက်တော့ကြအောင်ဆို။